Okay ကျွန်တော်ဒီ Microsoft PowerPoint 2013မှာ file ကိုဟိုစားတိန်းတော့မယ်ဆိုရင်လည်းပဲ file နေရနေ save ကနေပြီးတော့ဒီမှာပဲ file နေရနေ save ပြီးမှ computer ပြီးမှ browse ရနေကိုလိုချင်တဲ့နေရာကိုရွေးပြီးမှ file name မှာဆိုရင်ကိုကြိုက်တဲ့နာမည်ကိုရိုက်ထည့်ပါနော်တကယ်လို့ C ရဲ့အောက်မှာတိန်းမယ်ဆိုရင် C ကိုရွေးလို့ရအခုတော့ဒါ document ရဲ့အောက်မှာရောက်နေရပါတော့တကယ်လို့ document ရဲ့အောက်မှာရောက်ချင်တယ်ဆိုလည်း document တကယ်လို့ C တို့ D တို့အောက်မှာဆိုရင်လည်းရွေးမှကိုလိုချင်တဲ့နေရာမှာ file name ကိုဖြတ်ပြီးမှကိုကြိုက်တဲ့နာမည်ရိုက်ထည့်ပြီးတော့ save လုပ်လို့ရပါတယ်ဒီ Office Microsoft Word Microsoft PowerPoint Microsoft Excel တို့မှာတော့တိန်းတာတို့ကျွန်တော်ဖွင့်တာတို့ save လုပ်တာတို့ဒီ close လုပ်တာတို့တော့အတူတူပါပဲပြန်ဖွင့်မယ်ဆိုရင်တော့ file နဲ့ open ဒီမှာ computer ပြီးမှ browse ရနေမှာကိုလိုချင်တဲ့နေရာဥပမာ document အောက်မှာတင်ရတယ်ဆို document အောက်မှာရွေးပြီးမှ open နဲ့ဖွင့်လို့ရပါတယ် new ကတော့နောက်ထပ် file အသစ်တစ်ခုထည့်ယူမှာဆိုရင် new blank presentation တခြားဒီဥစားပုံစံတွေကိုယူမှလုပ်လို့ရပါတယ်ပိတ်မယ်ဆိုရင်တော့ close ကနေပိတ်ပါတယ်အားလုံးကျေးဇူးတင်ပါတယ်